2022ခုနှစ်ဖေဖော်ဝါရီလကစတင်ဖြစ်ပွားခဲ့တဲ့ယူကရိန်းစစ်ပွဲအတွင်းရုရှားစစ်သား3,500ခန့်သေဆုံးဒါမှမဟုတ်ဒဏ်ရာရမှုတွေရှိခဲ့တယ်လို့အမေရိကန်ထောင်လင်းရေးအဖွဲ့ကပြောကြားခဲ့ကြောင်းလွှတ်တော်သတင်းရင်းမြစ်တစ်ခုကဒဇမ12ရက်ကပြောကြားခဲ့ပါတယ်။ဒါပြင်ရုရှားစစ်တပ်ဟာစစ်ပွဲမတိုင်မီကတင်ကားအစီးရေ3,500ရှိခဲ့ရာကနေစစ်ပွဲအတွင်းတင်ကားအစီးရေ2,200ခန့်ဆုံးရှုံးခဲ့ရတယ်လို့လည်းလျှို့ဝှက်အစင်ကနေဖယ်ရှားပြီးလွှတ်တော်ကိုပေးပို့ခဲ့တဲ့အမေရိကန်ထောင်လင်းရေးလေးလာသုံးသက်ချက်ကိုကိုးကားပြီးအဆိုပါသတင်းရင်းမြစ်ကပြောကြားခဲ့ပါတယ်။ယူကရိန်းသမ္မတဗိုလ်လိုဒီမာဇယ်လန်စကီဟာရုရှားနဲ့ဖြစ်ပွားနေတဲ့စစ်ပွဲမှာအမေရိကန်ရဲ့ထောက်ပံ့မှုတွေဆက်လက်ရရှိနေမယ်ဆိုတာကစစ်ပွဲကိုအနိုင်ရရှိလိမ့်မယ်လို့အမေရိကန်လွှတ်တော်ကိုစီယုံဖို့ဂျိုးဘန်းရဲ့အနေနဲ့ဝါရှင်တန်ကိုရောက်ရှိလာခဲ့ချိန်မှာအဆိုပါလိလာသုံးသက်ချက်ထွက်ပေါ်လာတာဖြစ်ပါတယ်။ဇယ်လန်စကီဟာအင်ဖြူရော်မှာအမေရိကန်သမ္မတဂျိုးဘိုင်တန်နဲ့မတွေ့ဆုံပြီးဒဇမ12ရက်ကလွှတ်တော်ခေါင်းဆောင်တွေနဲ့တွေ့ဆုံခဲ့ပါတယ်။အခုနောက်ဆုံးထုတ်ပြန်ခဲ့တဲ့လိလာသုံးသက်ချက်ဟာ2022ခုနှစ်ဇွန်လကလိလာသုံးသက်ချက်မှာဖော်ပြထားတဲ့ကိန်းဂဏန်းတွေထက်သိသာထင်ရှားစွာများပြခဲ့ပါတယ်။2022ခုနှစ်ဇွန်လကအမေရိကန်ထောင်လင်းရေးခံမှန်းသုံးသက်ချက်မှာယူကရိန်းစစ်ပွဲအတွင်းရုရှားစစ်သား1000ခွဲခန့်သေဆုံးခဲ့ပြီးဒဏ်ရာရသူ4000ခွဲခန့်ရှိနိုင်ကြောင်းဖော်ပြထားတယ်လို့ CIA ညွှန်ကြားရေးမှူးဘီဘန်စ်ကပြောကြားခဲ့ပါတယ်။ရုရှားနဲ့ယူကရိန်းအာဏာပိုင်တွေကတော့စစ်ပွဲအတွင်း၎င်းတို့စစ်သားတွေရဲ့ဒဏ်ရာရသေဆုံးစည်းရင်းကိုထုတ်ပြန်ခဲ့ခြင်းမရှိတာဖြစ်ပါတယ်။ယူကရိန်းစစ်ပွဲအတွင်းရုရှားစစ်သားတွေဒဏ်ရာရသူဒါမှမဟုတ်သေဆုံးသူအရေအတွက်3,500ခန့်ရှိခဲ့ပြီးဒါဟာစစ်ပွဲမဖြစ်ပွားမီစစ်တပ်အင်အား36,000ရဲ့88ရာခိုင်နှုန်းခန့်ရှိခဲ့တယ်လို့အမေရိကန်ထောင်လန်းရေးကခန့်မှန်းသုံးသပ်ခဲ့ပါတယ်။ယူကရိန်းစစ်ပွဲဟာရုရှားမြေပြင်တပ်ဖွဲ့တွေကိုအစင်းမြင့်တင်လို့တဲ့ရုရှားရဲ့အာထုတ်ကျိုးပန်းမှုတွေကို15နှစ်ကြာနှောင့်နှေးကြမ်းကြာစေခဲ့ကြောင်းအမေရိကန်ထောင်လန်းရေးလေးလာသုံးသပ်ချက်ကိုကိုးကားပြီး Wall Street Journal ကဖော်ပြခဲ့ပါတယ်။ဒီလိုကြီးမားတဲ့ဆုံးရှုံးမှုတွေကိုကာမိစေဖို့အတွက်ရုရှားဟာအကျဉ်းထောင်ကနေလွတ်မြောက်လာခဲ့သူတွေကိုစစ်ထဲသွင်းပြီးရှေ့တန်းကိုပို့ဆောင်ခြင်းလိုမျိုးထူးခြားတဲ့စီမံချက်တွေကိုလှုပ်ဆောင်ခဲ့တယ်လို့လည်း Wall Street Journal ကဖော်ပြခဲ့ပါတယ်။ Republican Party အနေနဲ့လူဝင်မှုကြီးကြပ်ရေးနဲ့ပတ်သက်ပြီးမိမိတို့ရဲ့တောင်းဆိုချက်တွေကို Democrat တွေကထောက်ခံခြင်းမပြုပါကယူကရိန်းအတွက်ဒေါ်လာ60ဘီလီယံတန်ကြီးရှိတဲ့အကူအညီသစ်တွေပေးရတဲ့အတွက် Biden ရဲ့တောင်းဆိုချက်ကိုထောက်ခံမှာမဟုတ်ကြောင်း Republican အောက်လွှတ်တော်အမတ် Mike Johnson ကပြောကြားခဲ့ပါတယ်။